ဒီနေ့ကတော့ကျွန်တော်ကိုမင်းနေကြလို့အခုဒီမှာတွေ့လာဗျာမြေကြီးအောက်ထဲမှာကြိုက်တဲ့နေရာကြံ့လူကိုသွားလို့ရတယ်ဗျာလောဝတ်စီမကုံဘူးเนาะဒါဆိုလို့ရှိရင်တော့နီလန်ကိုသွားလိုက်ရအောင်ဗျာပထမဆုံးနီလန်ကတော့အခုဒီမှာကျွန်တော်ကျောပွဲအိတ်ကနေပြီးတော့ပစ္စည်းတွေအကောင်လုံးကျွန်တော်ချလိုက်မယ်ပြီးလို့ရှိရင်နီလန်ကိုကျွန်တော်ပြမယ်เนาะโอเคပြီးသွားပြီဆိုရင်တော့အခုဒီမှာလေစကုပ်တွေကိုအများကြီးကိုပွားလို့ရတယ်ဗျာကျွန်တော်ကဒီမှာ force scope ကိုကျွန်တော်ရင်ဆန်းပြမယ်4 scope ကိုတစ်ခု2ခု3ခုယူလိုက်ဗျာပြီးလို့ရှိရင်ဒီ optimum ကိုချလိုက်ချပြီးသွားပြီဆိုရင်လည်းလေဒီမှာကိုဒါလေးဖွင့်ပြီးတော့လေစကုပ်ကိုကိုယူလိုက်ယူပြီးသွားပြီဆိုရင်ဒီမှာကျောပွဲအိတ်ပြင်ပြမယ်စကုပ်ကဒီမှာ4ခုဖြစ်နေပြီเนาะအဲ့လိုမျိုး4ခုဖြစ်နေပြီဆိုရင်ဒီတစ်ခုကိုချရမလို့ဗျာဒီ2ခုလေးတို့လားအဲ့လို2ခုကိုချလိုက်ဒါဆိုလို့ရှိရင်တော့စကုပ်ကများသွားပြီပြီးလို့ရှိရင်အာဒီမှာဘောတကောင်ရင်ပြစ်လိုက်မယ် Okay ကျောပွဲအိတ်ဖွင့်မယ်ပြီးလို့ရှိရင်ဒီမှာ2ခုအရင်ချလိုက်ချပြီးတော့ပြီဆိုရင်တစ်ချက်နှစ်ချက်ကိုနှိပ်လိုက်ဒီမှာတွေ့လားဗျာအဲ့လိုအတိုင်းပဲเนาะတစ်ခုကိုချမယ်ပြီးလို့ရှင်တစ်ခါကိုယူမယ်စကုပ်ကသူ့အတူအော်သူမမြလာမယ်ဒါပေမဲ့တစ်ခုတော့ရှိတယ်ကိုဒီသွေးဖြည့်တဲ့ဟာတို့နောက်ပြီးတော့အေးဘူးတို့ကိုလုံးလုံးမရအောင်ဗျာကျွန်တော်စမ်းကြည့်တာတော့မရဘူးမိတ်ဆွေတို့လည်းစမ်းကြည့်ပေါ့တခြားဟာတို့လည်းရမရစမ်းကြည့်เนาะကျွန်တော်ကတော့အရင်ကအစီအစဉ်ရဟာကအခုချိန်ထိတုံးလို့ရလို့မယ်ဆိုတော့ကျွန်တော်ပြတာပါဒါဆိုလို့ရှင်တော့နောက်တစ်နေ့သွားလိုက်ရအောင်ဗျာအခုကျွန်တော်ဒီမှာစကုပ်တွေအကောလုံးကျွန်တော်ချပြမယ်တခြားကြည့်နေเนาะစကုပ်ကတော့တော်တော်လေးကိုများသွားပြီဗျဒီနှစ်ခုဟာပြစ်ချပြီးတော့ကိုကောက်ရုံပဲเนาะဒီမှာကြည့်ဗျစကုပ်ကတော့အရာကိုများသွားပြီတခြားဟာတွေလည်းကိုစမ်းကြည့်ပေါ့โอเคဒါဆိုလို့ရှိရင်တော့နောက်တစ်နေ့တော့လေးရအောင်နောက်တစ်နေ့ကတော့ကျွန်တော်ကိုမင်းနေလို့ဗျအခုကျွန်တော်ပြမယ်เนาะအီရန်ကမြေပွင့်တစ်ခုလောက်အောက်ထဲကိုဝင်လို့ရတယ်အရင်ဆုံးကိုစီးတဲ့ဒီလှေကိုလေဒီကောင်းရဲ့အပေါ်မှာကိုရက်လိုက်အရင်ဆုံးကောင်းမှာကိုရက်လိုက်မယ်เนาะအခုကျွန်တော်ရက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘတ်ဆက်လုံးလဲဆိုတာတခြားလေးကျွန်တော်ပြမယ်နောက်ပြီးတော့ဒီဟာကလေဆန်ဟောက်မှလည်းရတယ်ဒီဘက်မှာတော့လှေရှိရတာပေါ့လှေမရှိရင်တော့မရဘူးပေါ့တခြားခန်းတွေလည်းရတာပေါ့ဗျာโอเคကုန်းမရောက်ပြီဆိုလို့ရှိရင်တော့ဒီမှာလေဒီဆယ်နဲ့ခလောက်နဲ့ဒီမောင်းနဲ့ခလောက်ကိုနှစ်ခုလုံးကိုအမြန်နဲ့အဲ့တော့ဖြစ်သွားအောင်လေနည်းနည်းကြာလေးကိုနှိပ်ဗျာကြာလို့ရှိရင်တော့ဘာမှဖြစ်ပါဘူးအခုကျွန်တော်နည်းနည်းကြာလေးကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်အခုကျွန်တော်ဆော့နေတဲ့ဒီ PUBG ကိုလေဖြတ်ပြီးတော့အစနဲ့ပြန်ဝင်ရမယ်ကျွန်တော်တခြားလေးကျွန်တော်ပြမယ်နော်အခုကျွန်တော်ဒီမှာဆင်းတဲ့ခလုတ်နဲ့မောင်းတဲ့ခလုတ်ကိုအမြန်နှိပ်မယ်ဒီဟာကအရင်အစီအစဉ်ကနီးလန်တော့ဒါပေမဲ့အခုချိန်ထိတုံးလို့ရတော့မှာဗျာဒါကြတော့အရောက်မိုက်တာပေါ့မဟုတ်ဘူးလားโอเคပြီးလို့ရှိရင် PUBG ကိုဖြတ်မယ်ဖြတ်ပြီးသွားပြီဆိုရင်အစအကိုပြန်ဝင်လိုက်အဲ့လိုမျိုးလေကိုတင်မကိုကြောက်လို့ရှိရင်ဒီ enemy မရှိတဲ့နေရာနောက်ပြီးတော့ body တိတ်လာမတက်တဲ့နေရာမှာလေကိုရဲ့လှေကိုကိုအရင်ရက်လိုက်ပေါ့ဒီကောင်းရဲ့ဇောင်းဖြစ်တဲ့နေရာဒီမှာအဲ့လိုမျိုးရက်ပြီးသွားမှကိုလုံတော့နောက်ဆိုလို့ရှိရင်တော့ကို enemy ကပြစ်တော့မှာအခုပြီးသွားပြီဆိုလို့ရှိရင်ဒီမှာကြည့်နေကိုဒီမှာကြိုက်တဲ့ဘက်ချောင်းအကုန်လုံးကိုပတ်ပြီးတော့မောင်းလို့ရပြီအရန်ကိုလမ်းတယ်ဗျဒါပေမဲ့တခုရှိတယ်ဗျအခုကျွန်တော်ပြမယ်ပုံစံကတော့အရင်ပုံစံအတိုင်းပဲအရင်အစီအစဉ်ကနီလန်အတိုင်းပဲလေဘယ်လိုမျိုးလဲဆိုတော့ဒီမှာလေကြိုက်တဲ့ဘက်ချောင်းကိုအကုန်လုံးကိုပတ်မောင်းလို့ရတယ်ဒါပေမဲ့ကိုစင်းတဲ့အခါကြားရလို့ရှိရင်တော့အဆင်ပြေဘူးဗျအပေါ်တော့ကိုပြည့်လို့မရဘူးအပေါ်ပြည့်မယ်ဆိုလို့ရှိရင်တော့ဒီမြေကြီးခန့်တယ်လေဒါကြောင့်အပေါ်တော့မရောက်ဘူးကို enemy ကိုတော့အကုန်လုံးကိုပတ်ပြီးတော့လိုက်ကြည့်လို့ရတယ်ဒါပေမဲ့မကောင်းတဲ့ရာတစ်ခုရှိတယ်ဗျာ။ဘာလဲဆိုတော့ဗျာကိုစိမ့်မဲ့ဆိုလို့ရှိရင်အခုကျွန်တော်ပြမယ်။ဒီနေရာမှာမရောက်ပဲနဲ့လေ။အခုနကျွန်တော်စပြီးတော့လုပ်တဲ့ဒီကုံဆောင်လေးရှိတယ်မလား။အဲ့ဒီနေရာကိုပြောင်းသွားတာ။ဒီမှာတွေ့လားဗျာ။ဒါကတော့ဒီဇုံလေးပါလေးလာပြီဆိုလို့ရှိရင်တော့ဒီဇုံနဲ့လေကိုသွေးရောမရောတော့ကျွန်တော်ပြောမတတ်ဘူးလေ။စမ်းကြည့်ဖို့မဟုတ်ဘူးလား။အခုကျွန်တော်ဒီဆန်ဟုတ်မှလည်းလုပ်ပြမယ်နော်။ကုံရဲ့ဆောင်မှာကိုရမ်းမပြလို့ရှိရင်ဒီမောင်းတဲ့ခလုတ်နဲ့ဒီပြန်ထွက်တဲ့ခလုတ်နဲ့လေအဲ့နှစ်ခုကိုအမြန်ပြောင်းနိုင်မယ်။ပြီးလို့ရှိရင်တော့ဒီ PUBG ကိုဖြတ်ပြီးတော့အစားနေကိုပြန်ဝင်လိုက်မယ်ဗျာ။ဆန်ဟုတ်မှလည်းလုံးလို့ရတယ်။ဒါပေမဲ့ပုံစံကတော့အခုနောက်အတိုင်းပဲလေ။ကိုကြိုက်တဲ့ဘက်ကိုအကောင်လုံးပတ်ကြည့်လို့ရတယ်ဗျာ။ကိုစိမ့်မဲ့ဆိုလို့ရှိရင်တော့သူ့နေရာသူပြောင်းသွားတာ။အဲ့ဒီကူတော့အဆင်ပြေဘူးနော်။ဒါကတော့ကျွန်တော်ကိုမေးနေကြလို့ကျွန်တော်ပြန်ပြတာပါအားလုံးသိအောင်လို့လေ။အစိုးရကြီးပြေတော့လည်းအားလုံးကိုကျွန်တော်ဒီကနေ့ပဲကြည့်ဦးတင်ပါတယ်။ကြိုက်နေတဲ့ရင်တော့ like and share နဲ့ကုညီပေးကြပါဦး။ Subscribe လည်းနှိပ်ပေးခဲ့ကြပါဦး။ဒါဆိုလို့ရှိရင်တော့နောက် video မှာပြန်လဲတွေ့ကြတာပေါ့ဗျာ။ဒီမှာတွေ့လာဗျာ။ကျတဲ့ဘက်ချောင်းအကောင်လို့ကိုလက်ပတ်မအောင်လို့ရတယ်နော်ကိုစိမ့်မဲ့ဆိုလို့ရှိရင်တော့အခုနောက်နေရာကိုပြောင်းသွားတယ်โอเคစေးဦးဗျာ